လွန်ခဲ့တဲ့ရက်အနည်းငယ်တုန်းကမှကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်တွေဖြစ်တဲ့ Bill Gates တို့ Jeff Bezos တို့ကိုကြော်လွန်ပြီးတော့မှကမ္ဘာအချမ်းသာဆုံးတထေးတစ်ယောက်ဖြစ်လာတဲ့ Elon Musk အကြောင်းကိုကျွန်တော်ပြောချင်ပါတယ်။ Elon Musk ရဲ့အကြောင်းအရာတွေကနေပြီးတော့မှလူငယ်တွေအတွက်လေ့လာသင်ယူစရာတွေစိတ်ခွန်အားရစေမဲ့အကြောင်းအရာတွေပါတာဖြစ်တဲ့အတွက်ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးဖို့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်ကတော့ကိုညံလဲအောင်ပါ Future Coach and Trainer တစ်ယောက်ဖြစ်ပါတယ်။အခုဆိုလို့ရှိရင် Elon Musk ကအသက်49နှစ်ရှိပြီဖြစ်ပြီးတော့မှသူ့ရဲ့ချမ်းသာကြွယ်ဝမှုဒီ209 billion US ဒေါ်လာထိအောင်ရှိပါတယ်။သူဟာတောင်အာဖရိကနိုင်ငံသား၊ကနေဒါနိုင်ငံသားနဲ့ American နိုင်ငံသားဖြစ်ပါတယ်။ Elon Musk ကိုတောင်အာဖရိကမှာဇွန်လ28ရက်နေ့1982ခုနှစ်မှာမွေးဖွားခဲ့ပါတယ်။သူဟာငယ်ငယ်လေးကတည်းကအေးအေးဆေးဆေးနေတတ်တဲ့လူငယ်တစ်ယောက်ဖြစ်ပြီးတော့မှစာအယမ်းဖတ်တဲ့စာကြပိုးတစ်ယောက်ဖြစ်ပါတယ်။ကွန်ပျူတာကိုအယမ်းပဲစိတ်ဝင်စားပါတယ်။သူဟာတငယ်ချင်းတွေနဲ့ရှောက်သွားတာမျိုးလုံးမဲ့အစားစာအုပ်ဖတ်တာကွန်ပျူတာတွေအကြောင်းလေ့လာတာကိုပဲပို့ပြီးတော့လုပ်ခဲ့ပါတယ်။ကျွန်တော်မိဘတွေနဲ့စာအုပ်တွေကကျွန်တော်ဘဝကိုမြေတောင်မြောက်ပေးခဲ့တာပါလို့သူပြောခဲ့ပါတယ်။သူအသက်10နှစ်ထိအောင်သူ့ရဲ့မိဘတွေနဲ့တောင်အာဖရိကမှာနေထိုင်ပါတယ်။သူ့ရဲ့အဖေနဲ့အမေကအရန်အလုပ်ရှုပ်တာဖြစ်တဲ့အတွက်သူဟာအိမ်ပေါ်တွေနဲ့ပဲကြီးပြင်းခဲ့ရပါတယ်။သူအသက်10နှစ်ပဲရောက်တဲ့အခါမှာတော့သူ့ရဲ့မိဘတွေဟာကွာရှင်းလိုက်ပါတယ်။သူဟာသူ့အဖေအတွက်စိတ်မကောင်းဖြစ်ခဲ့တဲ့အတွက်သူ့အဖေနဲ့အတူတူလိုက်ပြီးတော့နေထိုင်ခဲ့ပါတယ်။နောက်ပိုင်းမှာတော့သူတီးလိုက်ရတာဟာသူ့အဖေနဲ့လိုက်ပြီးတော့နေထိုင်မယ်ဆိုတဲ့ဆုံးဖြတ်ချက်ဟာအကြီးအကျယ်မှားယွင်းတယ်ဆိုတာဖြစ်ပါတယ်။အကြောင်းကတော့သူဟာအင်တာဗျူးတစ်ခုမှာသူ့ရဲ့ငယ်ဘဝဟာဆိုးဆိုးရွားဖြစ်ခဲ့တယ်လို့ပြောပါတယ်။သူ့အဖေဟာပညာတတ်တစ်ယောက်ဖြစ်ပါတယ်အင်ဂျင်နီယာတစ်ယောက် pilot တစ်ယောက်ဖြစ်ပါတယ်။ဒါပေမဲ့သူဟာအရန်ချမ်းတဲ့လူတစ်ယောက်ဖြစ်ပါတယ်။သူ့ရဲ့ကလေးတွေကိုရုပ်ပိုင်းဆိုင်ရာလည်းနှိပ်စက်ခဲ့ပါတယ်လို့ပြောပါတယ်။ချက်ပရောမှာဆိုးတာကသူဟာငယ်ငယ်တုန်းကအရန်အေးတဲ့ကောင်လေးတစ်ယောက်ဖြစ်တဲ့အတွက်ကျောင်းမှာသူဟာအကြီးအကျယ်အနိုင်ကျင့်ခံရပါတယ်။သူ့ရဲ့အတန်းပေါ်တွေကသူ့ကိုဆိုးဆိုးရွားရွားအနိုင်ကျင့်ကြတယ်။သူဟာဆေးရုံမကြာခဏရောက်ရပါတယ်။သူ့ကိုလေကားပေါ်ကနေတွန်းချတာတို့အဖွဲလိုက်ဝိုင်းပြီးတော့ရိုက်တာတို့လုပ်တဲ့အတွက်သူဟာဆေးရုံကိုခဏခဏသွားရပါတယ်။သူဟာကွန်ပျူတာတစ်လုံးရလိုက်တဲ့အချိန်မှာတော့ကွန်ပျူတာကိုသူဟာသေလောက်အောင်စိတ်ဝင်စားသွားခဲ့ပါတယ်။သူကဘာကိုစိတ်ဝင်စားတာလဲဆိုတော့ programming ဆိုတာကိုအရင်စိတ်ဝင်စားတယ်။သူအသက်12နှစ်အရွယ်မှာ Blaster ဆိုတဲ့ကွန်ပျူတာဂိမ်းတစ်ခုကိုသူကိုယ်တိုင်ရေးပြီးတော့ပြန်ရောင်းတဲ့အခါမှာဒေါ်လာ900ရခဲ့ပါတယ်။သူအသက်18နှစ်အရွယ်မှာတော့ကနေဒါကိုပြောင်းရွှေ့သွားခဲ့ပါတယ်။ပြောင်းရွှေ့ပြီးတော့မှ Queen University မှာသူဟာကျောင်းတက်ပါတယ်။နှစ်နှစ်ကြာတဲ့အခါမှာတော့သူဟာအမေရိကကိုပြောင်းရွှေ့သွားပါတယ်။ University of Pennsylvania မှာသူဟာကျောင်းတက်ပါတယ်။စီးပွားရေးဘွဲနဲ့ယူပဗေဒဘွဲတွေကိုလည်းရခဲ့ပါတယ်။သူဟာ PhD တက်ဖို့လုပ်ခဲ့ပါတယ်။1995မှာသူဟာ PhD တက်ဖို့ကြိုးစားခဲ့ပေမဲ့နှစ်ရက်ကြာတဲ့အခါမှာတော့သူဟာကျောင်းကနေထွက်လိုက်ပါတယ်။ဘာကြောင့်လဲဆိုတော့သူဟာ entrepreneurship career လို့ခေါ်တဲ့စုံဦးတီထွင်တယောက်ဖြစ်လာခြင်းတဲ့အတွက်ဒေါက်တာဘွဲကိုမယူတော့ဘဲနဲ့စုံဦးတီထွင်တယောက်ဖြစ်ဖို့ကြိုးစားခဲ့ပါတယ်။ကျွန်တော် college တက်ခဲ့တုန်းကကဘာကြီးကိုပြောင်းလဲဖို့အတွက်အကြောင်းအရာတွေပေါ်လာခဲ့လို့ရှိရင်ကျွန်တော်ဟာအရန်စိတ်ဝင်စားတယ်လို့ပြောခဲ့ပါတယ်။အသက်26နှစ်မှာတော့သူ့ရဲ့ပထမဦးဆုံးကုမ္ပဏီဖြစ်တဲ့ Zip2 ကိုဒေါ်လာတန်း300နဲ့ရောင်းခဲ့ပါတယ်။ paypal.com လို့ခေါ်တဲ့ online bank website ကိုလည်းသူဟာထူထောင်ခဲ့ပါတယ်။အဲဒီလိုထူထောင်ခြင်းဟာသူ့အတွက်ကြီးမားတဲ့အောင်မြင်မှုတစ်ခုဖြစ်ပါတယ်။ PayPal ကုမ္ပဏီကိုရောင်းတဲ့အခါမှာလည်းသူဟာတန်း180ထိအောင်ရခဲ့ပါတယ်။ရလာတဲ့ငွေတွေကိုသူဟာကုမ္ပဏီအသစ်တွေမှာသူဟာစွန့်စားပြီးတော့မြုပ်နှံခဲ့ပါတယ်။ငွေကြေးမလုံလောက်တဲ့အတွက်ချီးပြီးတော့လည်းမြုပ်နှံခဲ့ပါတယ်။သူဟာ Tesla Motors နဲ့ SpaceX အပါအဝင်ကုမ္ပဏီပေါင်းများစွာကိုထူထောင်ခဲ့ပါတယ်။အစပိုင်းတုန်းကဒေဝါလီခံရမလို့ဖြစ်ခဲ့ပါတယ်။ဒါပေမဲ့သူဟာအရှုံးမပေးပါဘူး။အခုတော့သူ့ရဲ့ကုမ္ပဏီတွေဟာဘီလီယံဒေါ်လာတန်နေပါပြီ။ Solar City နဲ့ Boring ကုမ္ပဏီကိုလည်းထူထောင်ခဲ့ပါတယ်။ SpaceX, Tesla နဲ့ Solar City ကုမ္ပဏီတွေဟာကမ္ဘာကြီးကိုပြောင်းလဲနိုင်ခဲ့ပါတယ်။ SpaceX ကုမ္ပဏီကဘာလုပ်တယ်လဲဆိုတော့အာကာသထဲကိုတွားရောက်လဲပတ်ချင်တဲ့သူတွေကိုခီးစဉ်တွေပို့ပေးတယ်။ထပ်ပြီးတော့မှအာကာသစခန်းနေစီကိုအာကာသယာဉ်တွေကိုပို့ပေးတဲ့လွတ်ပေးတဲ့ပထမဦးဆုံး private company တစ်ခုဖြစ်ပါတယ်။ Tesla ကတော့လျှက်စစ်ကားတွေလျှက်စစ်ယာဉ်တွေကိုထုတ်လုပ်တဲ့ company တစ်ခုဖြစ်ပါတယ်။ထူးခြားတာတစ်ခုကတော့ Elon Musk ကအလုပ်အရန်ကြိုးစားတဲ့လူတစ်ယောက်ဖြစ်ပါတယ်။အလုပ်ကိုသေအောင်လုပ်တဲ့လူတစ်ယောက်ဖြစ်ပါတယ်။သူဟာတစ်ပတ်ကိုနိုင်80ကနေပြီးတော့နိုင်100အထိအောင်အလုပ်လုပ်ပါတယ်။တခြားသူတွေကတစ်ပတ်မှနိုင်40ပဲလုပ်ပါတယ်။အဲ့တော့ကျွန်တော်ပြောချင်တာကတော့သူ့လို live ပြီးတော့မှလှုပ်ဖို့ပြောတာမဟုတ်ပါဘူး။ကိုဟာအလုပ်တွေများလို့အရန်ပင်ပန်းနေပြီးအရှုံးပေးလိုက်ချင်ပြီးဟဲ့ဆိုလို့ရှိရင် Elon Musk ကိုလှမ်းပြီးတော့မြင်လိုက်ပါ
အော်ငါလိုပဲကဘာပေါ်မှာဘီလီယံနာတယောက်ဖြစ်ပေမဲ့နေရောညရောအင်တိုင်အားတိုင်းအလုံးလုံးနေတဲ့လူတယောက်ရှိပါသလားဆိုပြီးတော့တွေးလိုက်ပါကျွန်တော်ပြောချင်တာကတော့သူဟာလူငယ်တွေအတွက်ကိုတကယ်နီးပေးလမ်းပြလုံနိုင်ခဲ့တဲ့စံနမူနာတယောက်လို့ကျွန်တော်ထင်ပါတယ်သူပြောတဲ့စကားတစ်ခုကဘာလဲဆိုတော့မကြိုးစားတဲ့သူတွေဟာတဲ့သူတို့ဖြစ်လာနိုင်မဲ့အလားအလာတွေကိုဖျက်ဆီးပစ်နေတဲ့လူတွေပဲလို့ပြောပါတယ် Elon Musk နဲ့တခြားဘီလီယံနာတွေနဲ့ကွာခြားချက်ကတော့သူများတွေစိတ်ကူးမထားတဲ့အရာတွေကိုသူဟာနီလန်အသစ်တွေနဲ့လုပ်တာဖြစ်ပါတယ်သူဟာဒီချိန်မှာဘီလီယံနာတယောက်ဖြစ်ပေမဲ့သူ့ဘဝမှာဆုံးရှုံးမှုတွေကလည်းအများကြီးရှိခဲ့ပါတယ်ဂျိုတို့တွေလွတ်တင်တော့ကလည်းသူဟာဆုံးရှုံးတာတွေမအောင်မြင်တာတွေအများကြီးရှိခဲ့ပါတယ်ဒါပေမဲ့သူဟာရောက်အောင်စူးစမ်းနိုင်ခဲ့ပါတယ်သူပြောတာတခုကကိုလုံးမဲ့အရာတခုဟာတဲ့အရန်အရေးကြီးပြီဆိုလို့ရှိရင်တဲ့ဆုံးရှုံးနိုင်တဲ့အလားအလာတွေရှိရတော့မှစူးစမ်းကြည့်တင်တယ်လို့သူပြောပါတယ်သူ့ရဲ့စူးစမ်းမှုတွေသူ့ရဲ့အာယုံစိုက်မှုတွေကအခုဆိုလို့ရှိရင်တော့ကဘာကြီးကိုပုံမကောင်းမွန်လာစေခဲ့ပါဘူးသူဟာစွန့်စားမှုတွေဆုံးရှုံးမှုတွေကိုလက်ခံခဲ့တယ်အကြောက်တရားကင်းမဲ့စွာမဖြစ်နိုင်တာတွေကိုလုပ်ခဲ့ပါတယ်စဉ်းစားကြည့်ပါ SpaceX ဆိုလို့ရှိရင်အာကာသထဲကိုခရီးစဉ်နဲ့လွှတ်ပေးတာအာကာသထဲမှာရှိတဲ့အာကာသစခန်းတွေစီကိုအာကာသယာဉ်တွေလွှတ်တင်ပေးတာဒါဟာပြောရမယ်ဆိုလို့ရှိရင်မဖြစ်နိုင်တဲ့စိတ်ကူးတစ်ခုပါသူဘလောက်ထအောင်စူးစမ်းခဲ့တယ်လဲဆိုတော့ဒီမဖြစ်နိုင်တဲ့အကြောင်းအရာကိုဖြစ်နိုင်တဲ့အထအောင်သူလုပ်ခဲ့ပါတယ်ထပ်ပြီးတော့မှ Tesla ဆိုလို့ရှိရင်လေလေထုညဉ့်ညမ်းမှုတွေမဖြစ်အောင်သဘာဝသယံဇာတတွေမပျက်စီးအောင်လျှက်စစ်ကားတွေထုတ်ပါတယ်နေအောင်ကြီးရဲ့စွမ်းအင်နဲ့လျှက်စစ်ကားတွေထုတ်ပေးတဲ့ကုမ္ပဏီဖြစ်ပါတယ်ကုန်ကျစရိတ်လည်းတက်တာမယ်ကဘာကြီးလည်းကောင်းမွန်လာမယ်လေထုညဉ့်ညမ်းမှုတွေလည်းမရှိတော့ဒါဟာ Tesla ဆိုတဲ့ကုမ္ပဏီကကဘာကိုကောင်းမွန်စေတဲ့အချက်တစ်ခုဖြစ်ပါတယ်အဲဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ရဲ့စိတ်ကူးအိမ်မက်ကရောပါလဲကိုယ့်ရဲ့စိတ်ကူးအိမ်မက်ကဘယ်လောက်ထိအောင်ကြီးနေလဲကွန်မန့်မှာရေးပေးပါဒီဗီဒီယိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တော့ကိုညံလင်းအောင်ပါ